Hello, my Minglaba. Pomya ma Facebook bin ne YouTube channel lu ka ni bi yo pyan le chou so lai ba de. Premier League namay ji Man U de ne ne le shi a chei ma yong kan ni ya bi. Atit ga a myin mu ri ko pyan le lwan so ni ya ba de. Atit ga a myin mu ri a nat ma Man U a tin ye a ji che so a myin kae da ga ro 2008 khu ne ma phit bi yo a ri chein ga Man U de ne ne taya ti a twa ma Super La 3 long champion chit kae da ba. एरी का लारों का मेन्यू इतना सियोनेरो रोनी टीबेटो ये नमे जो ये दोनों पोटेस जगह ले अकाउंट्स चीजों ने प्यादा निगेरा पिये पारे बलुए पिये मेन्यू ते अम्मी गेरा का नियासों का साथ मारे आलो हैं जिन्हें स्वयं जाने गेरा चाऊ पिये पारे नेटाम्शे कुनी का मेन्यू ते ये तमाम ये जी ये पौरी माँ अटिका निया का अतोंनो कहेंगे रे आशा ताली पची संगो चीजू बो मिलियो निके चावरे तबे में पची संगे बता बियो चीजू त्वाबो ठोसिंग कला का अतें पौरी पिकेरे रोनी का रो मियो जेम शिके बाओ रोनी का कोई लेगाने शिरें के साथ मारे कसाया चाऊलों डचेलों चोबन पिकेरे ခင်ဗျားအနေနဲ့အခုချိန်မှာအသက်ဆန်းတဲ့နေရွယ်ကလေးတွေကိုပက်ဂျီဆန်ဆိုတဲ့နာမည်ကိုသွားပြောရင်သိကြမှာသိပါလိမ့်မယ်။ဒါပေမဲ့သူနဲ့တူတူတွဲကစားခဲ့တဲ့ကျွန်တော်တို့ကတော့အသင်းအောင်မြင်မှုတွေမှာပက်ဂျီဆန်အရေးပါဖို့နဲ့ကိုကန့်ကန့်သိကြပါရစေ။ပက်ဂျီဆန်ဟာအသင်းအောင်မြင်မှုအတွက်ဆီယိုနယ်ဒိုပဲအရေးပါတယ်သူဖြစ်ပါတယ်လို့ရိုနီယာချီချူးပြောဆိုခဲ့တာဖြစ်ပါတယ်။ တန်ကိုရီယာသားပက်ဂျီဆန်အနေနဲ့မန်ယူအသင်းကိုနှစ်ထောင်ငါးခုနှစ်မှာနယ်သာလန်ကလပ်ဗီအက်စ်ပီအသင်းကနေရောက်ရှိလာခဲ့တာဖြစ်ပါတယ်။မန်ယူအသင်းနဲ့ထိုးစဉ်အချိန်ကလိုင်ယွန်ကွင်းနဲ့လိုအက်စီယန်ကိုခေါ်ယူလိုခဲ့ပေမဲ့ချက်စီအသင်းကလက်ဦးသွားခဲ့တာကြောင့်ပက်ဂျီဆန်ကိုသာခေါ်ယူနိုင်ခဲ့တာပါ။ဒါပေမဲ့ပက်ဂျီဆန်အနေနဲ့ပင်ကုန်ကစားဟန်ကထင်ပေါ်သူမဟုတ်တာကြော
ပြည်စံကအသုံးတော်ခံနိုင်ခဲ့ပါတယ်။ ဒါကြောင့်လည်းပဲကြီးဆန်ကမန်ယူအသင်းမှကစားသမားပေါ်အမြင့်မားစွာအောင်မြင်မှုတွေကိုရရှိပြီးပရီးမီးယားလိဂ်ဖလားလေးကြိမ်၊ချန်ပီယံလိဂ်ဖလားတစ်ကြိမ်နဲ့တခြားသောပြည်တွင်းစုဖလားများစွာကိုစုကူနိုင်ခဲ့ပါတယ်။ပဲကြီးဆန်အနေနဲ့မန်ယူအသင်းအတွက်ကစားပေးခဲ့စမှာတွင်ကိုပေါင်းများစွာမသွင်းခဲ့နိုင်ပေမဲ့အသင်းအတွက်အလွန်ရေးပါတဲ့ကစားသမားဖြစ်ခဲ့ပါတယ်။ပဲကြီးဆန်ရဲ့အရေးပါပုံနဲ့
ကျွန်တော်ကတော့ဒီနေ့ကိုပြန်လဲကြိုးစားလိုက်ပါတယ်။သူရဲ့နေပြပွားမှာအကြီးကျယ်ဆုံးအမှားဖြစ်တယ်လို့ဖွင့်ဟပြောဆိုခဲ့မှုပါတယ်။အတင်းအတွက်ဒီလိုအရေးပါတဲ့ကစားသမားဖြစ်နေရကြောင်းအတင်းဖော်ဝင်ရိုနီကပတ်ကြီးဆန်ကိုဆီယရိုနဲ့တန်းတူထားပြီးချီးကျူးခဲ့တာကတော့အားအသင်းစာတော့မဟုတ်ဘူးလို့ထင်ပါတယ်နော်။ ဟုတ်ကဲ့ပါအခုပြောသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တို့မှာထင်မြင်ဥစားချက်တွေရှိမယ်ဆိုရင်လည်းကွန်မန့်နံပါတ်ရေးသားပေးခဲ့လို့ရပါတယ်။နောက်ထပ်လည်းအခုလိုမျိုးဆဲဝင်စားစရာကောင်းတဲ့အခါစားသတင်းတွေကိုအမြဲမပြတ်တင်ဆက်ပေးနေရဖြစ်လို့ကျွန်မရဲ့ပေါ်မြင်မှာ Facebook ပင်နဲ့ YouTube Channel လေးကို Like and Subscribe လုပ်ထားပြီးတော့အမြဲတမ်းနားဆင်နိုင်ပါတယ်။